မင်္ဂလာပါရှင်မြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုအစီအစဉ်ကိုတင်ဆက်ပေးပါရမယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့မြန်မာရေးနိုင်ငံရေးအဖြစ်ရှာနိုင်အောင်လုပ်မယ်လို့တရုတ်နဲ့ထိုင်းနိုင်ငံကြားရဲ့ဝန်ကြီးတို့ပြောဆိုတဲ့သတင်းပြီးရင်မှာဒေါ်လာရနေသူတွေ6လတော့ကင်ခွင့်ရမယ်ပြီးရင်မဖြစ်မနေရောင်းရမယ်မရောင်းရင်အေးအေးမှဖြစ်ပြီးပြပထွက်ခွာသူတွေကိုရန်ကုန်လေးစိတ်မှာကောင်တာ3ခုဖွင့်ပြီးဒေါ်လာရောင်းမိမယ်လို့ဗဟိုပန်ပြောဆိုတဲ့သတင်းစာအုံစီလက်ကားစီတတ်မှတ်ချက်ဈေးပြန်တက်လာဆိုတဲ့သတင်းဂရိမြောက်ပိုင်းမှာတော်မီအကြီးကျယ်လောင်နေလို့ကြေးရွာတွေကိုဒုတိယနေ့အဖြစ်ထပ်မံရွှေ့ပေးနေရဆိုတဲ့သတင်းတောင်ကိုရီးယားအမေရိကန်ပူရဲစီရေးလေ့ကျင့်မှုစတင်တာနဲ့ကင်ဂျုံအန်ဟာခရုစ်ဒုံးကြီးစမ်းသပ်ပြစ်လို့ဆိုတဲ့သတင်းအဆရှိတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့မြန်မာအရေးနိုင်ငံရေးအဖြစ်ရှာနိုင်အောင်လုပ်မယ်လို့တရုတ်နဲ့ထိုင်းနိုင်ငံကြားရဲ့ဝန်ကြီးတို့ပြောဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြန်မာအရေးနဲ့ပတ်သက်ပြီးနိုင်ငံရေးအဖြစ်ရှာနိုင်ရေးကိုလှုံ့ဆော်သွားမယ်လို့တရုတ်နဲ့ထိုင်းနိုင်ငံကြားရဲ့ဝန်ကြီးတို့ပြောဆိုခဲ့တယ်လို့သတင်းထုတ်ပြန်ချက်အရသိရပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကတရုတ်နိုင်ငံဘေကျင်းမြို့မှာထိုင်းနိုင်ငံကြားရဲ့ဝန်ကြီးဂျွန်ပရာမော့ဝီနိုင်းနဲ့တရုတ်နိုင်ငံကြားရဲ့ဝန်ကြီးဝမ်ယီတို့တွေ့ဆုံခဲ့တာကိုတရုတ်ကသတင်းထုတ်ပြန်ထားတာဖြစ်ပါတယ်။နှစ်ဖက်တွေ့ဆုံပွဲမှာမြန်မာအရေးကိုဆွေးနွေးခဲ့ကြတာဖြစ်ပြီးအာဆီယံနီးလန်းတိုင်းဖြေရှာမှာထောက်ခံကူညီသွားဖို့လည်းဆွေးနွေးခဲ့တယ်လို့ဆိုပါတယ်။ထိုင်းနိုင်ငံကြားရဲ့ဝန်ကြီးဟာပြီးခဲ့တဲ့ဇူလိုင်လဆန်းမိုင်အတွင်းကနေပြည်တော်ကိုလာပြီးအတိုင်ပင်ခံထောင်ဆက်စုကြည်နဲ့တွေ့ဆုံခဲ့တာကိုအာဆီယံအစည်းအဝေးမှာပြောဆိုခဲ့ပါသေးတယ်။အလားတူထိုင်းနိုင်ငံကြားရဲ့ဝန်ကြီးသည်အာဆီယံနိုင်ငံကြားရဲ့ဝန်ကြီးအစည်းအဝေးပြီးမှရုရှားနိုင်ငံကြားရဲ့ဝန်ကြီးနဲ့တွေ့ဆုံကမြန်မာအရေးဆွေးနွေးမှုတွေပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ပြည်တွင်းမှာဒေါ်လာရသူတွေ6လတော့ကင်ခွင့်ရမယ်ပြီးရင်မဖြစ်မနေရောင်းရမယ်မရောင်းရင်အေးအေးယူမှာဖြစ်ပြီးပြပထွက်ခွာမဲ့သူတွေကိုရန်ကုန်လေးစိတ်မှာကောင်းထား3ခုဖွင့်ပြီးဒေါ်လာရောင်းပေးမယ်လို့ဗဟိုပန်ပြောဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပြည်တွင်းမှာဒေါ်လာရသူတွေ6လတော့ကင်ခွင့်ရမယ်ပြီးရင်မန်နီချာဂျာတွေမှာဈေးကွက်ပေါက်ဈေးအတိုင်းရောင်းပေးရမယ်မရောင်းရင်အေးအေးယူမယ်ဆိုပြီးဗဟိုဘဏ်ကပြောဆိုလိုက်ပါတယ်2014ခုနှစ်ကလေးကထုတ်ပြန်ထားတဲ့မြန်မာနိုင်ငံဗဟိုဘဏ်ရဲ့အမိန့်ကြေညာစာအမှတ်9မြင်းဆောင်2014နိုင်ငံသားသုံးဝင်စီမံခန့်ခွဲမှုစီမံအပိုင်15မှာပြည်တွင်းမှာနေထိုင်သူတဦးဟာတရားဝင်နှီးလန့်နဲ့ရရှိထားတဲ့အမေရိကန်ဒေါ်လာ1000အထိသို့မဟုတ်ယင်းနှင့်ညီမျှသောငွေထက်မပိုသောနိုင်ငံသားငွေများကိုလက်ခံရရှိသည့်နေ့မှာ6လအတွင်းကင်ဆောင်ခွင့်ရှိသည်အဲ့ဒီ6လကြောအထိအသုံးမပြုဘဲရှိနေသည့်နိုင်ငံသားငွေများအားနိုင်ငံသားသုံးငွေလုပ်ငန်းလုပ်ကင်ခွင့်လိုက်စင်ရရှိသူများထံတွင်ဈေးကွက်ပေါက်ဈေးဖြင့်ရောင်းချလဲလှယ်ခြင်းသို့မဟုတ်ဘဏ်စည်ရင်းတို့ထည့်သွင်းခြင်းဆောင်ရွက်ရမှာဖြစ်ကြောင်းအတိအလင်းဖော်ပြထားတယ်လို့ဗဟိုဘဏ်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အခုလက်ရှိမှာနိုင်ငံသားသုံးငွေရောင်းဝယ်မှုလုပ်ငန်းများကိုနိုင်ငံသားသုံးငွေများရောင်းဝယ်ဖောက်ကားသည့်လုပ်ငန်းလိုင်စင်ရရှိသူများကသာဆောင်ရွက်ခွင့်ရှိပြီးနိုင်ငံသားသုံးငွေဝယ်ယူရောင်းချလဲလှယ်ခွင့်လိုင်စင်များရရှိသူများသည်နိုင်ငံသားငွေသားနှင့်ခရီးသွားချက်လက်မှတ်များကိုရောင်းဝယ်ခွင့်ရှိရဆိုပြီးတော့လည်းပြောပါတယ်။ပြပထွက်ခွာမဲ့သူတွေကိုရန်ကုန်လေးစိတ်မှာကောင်တာ3ခုဖွင့်ပြီးဒေါ်လာ3,500အထိရောင်းချပေးမယ်ဆိုပြီးဗဟိုဘဏ်ကပြောထားတာလည်းရှိနေပါသေးတယ်။ပြပကိုဖျားဖူးထွက်ခွာမဲ့သူများပြပအစိုးရနဲ့အသင်းအဖွဲ့များရဲ့ဖိတ်ကြားချက်အရစီဝေးတက်ရောက်ရန်ထွက်ခွာမဲ့သူများပါအသေးသုံးနိုင်ငံသားငွေသားဆောင်ယူသွားနိုင်ရေးအတွက်ဒေါ်လာ3,500အထိရန်ကုန်အပီပီဆိုင်ရာလေးစိတ်ဆိုင်ရောက်ထွက်ခွာဘဏ်ကောင်တာ3ခုမှာ AD လိုင်စင်ရဘဏ်များမှာနေ့စဉ်အလှည့်ကျရောင်းချပေးသွားမှာဖြစ်ကြောင်းထုတ်ပြန်ချက်ထဲဖော်ပြထားပါတယ်။ဝယ်ယူနိုင်တဲ့ဘဏ်ကောင်တာများမှာကမ္ဘောဇာဘဏ်လီမိတက် AYA ဘဏ် PCU CB ဘဏ် PCU မြမရှေ့ဆောင်ဘဏ် AYRI တောင်သူလယ်သမားဖွံ့ဖြိုးရေးဘဏ်လီမိတက်ရုံးမဘဏ်လီမိတက် UAB ဘဏ်လီမိတက်အာရှဆိုင်လန်ဖွံ့ဖြိုးရေးဘဏ်လီမိတက်မြမအရှေ့တိုင်းဘဏ်လီမိတက်မြမနိုင်ငံသားများဘဏ်လီမိတက်ကမ္ဘာယန္နာဘဏ်လီမိတက်နဲ့အင်းဝဘဏ်လီမိတက်တို့ဖြစ်ပြီးအဆိုပါကောင်တာများတွေဝယ်ယူနိုင်တယ်ဆိုပြီးပြောထားပါတယ်လက်ရှိမှာတော့ဗဟိုဘဏ်ကအမေရိကန်ဒေါ်လာကို7,100သတ်မှတ်ထားပါသေးတယ်ထပ်မံတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့စားအောင်စီလက်ကားစီတတ်မှတ်ချက်ဈေးပြန်တက်လာဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စားသုံးစီကော်မတီရဲ့အပတ်စဉ်ဈေးနှုန်းထုတ်ပြန်ချက်အရစီလက်ကားဈေးတစ်ပိတ်သာ4,065ကျပ်သတ်မှတ်လိုက်တာကြောင့်ယခုတစ်ပတ်မှာဈေးပြန်တက်လာပါတယ်။အဆိုပါလက်ကားဈေးသတ်မှတ်ချက်ဟာပြီးခဲ့တဲ့တစ်ပတ်ကြာကစားသုံးစီတစ်ပိတ်သာ4,035ကျပ်ဈေးနှုန်းထက်ယခုတစ်ပတ်မှာငွေကျပ်30နှုန်းဈေးပြန်တက်လာတာပါ။ယခုဩဂုတ်လဆန်းအတွင်းမှာပဲစားသုံးစီကော်မတီရဲ့စားသုံးစီဈေးနှုန်းထုတ်ပြန်ချက်ဟာပြီးခဲ့တဲ့ဇူလိုင်လကထက်ဈေးပြန်ကျနေခဲ့ရကနေယနေ့မှလက်ကားဈေးသတ်မှတ်ချက်ဈေးပြန်တက်လာတယ်လို့သိရပါတယ်။လက်လီဈေးကွက်ထဲမှာလည်းစားသုံးစီဈေးဟာအစမတန်မြင့်တက်ခဲ့ပြီး
ီတပိတ်တာကိုငွေကျပ်1000နှုန်းအထိအဆမတန်ဈေးမြင့်တယ်လို့ဆိုပါတယ်။တပိတ်တာကိုအခုထိ1000ဈေးပါပဲထက်ထက်အောင်မယ်လို့လည်းကြားနေတယ်။စီကအဲ့လိုတက်လေဝယ်မရဖြစ်လေဆိုတော့အခုစောင်းစီရောင်းရတာအဆင်မပြေတော့ဘူး။မေးရသူရှိလို့ရောင်းနေရပေမဲ့ကို့မှာဝယ်ယူသူတွေကိုဈေးပြောပြီးဘာမဆိုင်ညာမဆိုင်ပြန်အားနာနေရတယ်။ဈေးတက်ကြတာကသူတို့လေ။စီဈေးပြန်ကြရင်ကိုတော့ဝယ်သူကိုအားရဝမ်းသာနဲ့ပြန်ကြပြီးပြောရတာပဲ။အခုကအဲ့လိုမပြောနိုင်တာကြားနေပြီလို့အင်းစိန်မျိုးနဲ့အတွင်းစီရောင်းချနေတဲ့ကုန်စုံဆိုင်ပိုင်းရှင်တဦးကပြောပါတယ်။ပြီးခဲ့တဲ့တစ်ပတ်ကြာအတွင်းကအဆောင်စီလကားစီမှာငွေချက်100ကျော်ဈေးပြန်ကျခဲ့ပေမဲ့အများပြည်သူဝယ်ယူစားသုံးမှုများနေတဲ့လက်လီဈေးကွက်မှာတော့လက်ကားထိုင်တွေစီကနေဝယ်မရလို့အယောင်ပိတ်တာတွေရှိလာလို့အဆောင်စီဈေးအဆမတန်မြင့်တက်ခဲ့ကြောင်းသိရပါတယ်။နောက်ထပ်ဆက်လက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ဂရိမြောက်ပိုင်းမှာတော်မီအကြီးကျယ်လောင်နေလို့ကျေးရွာတွေကိုဒုတိယနေ့အဖြစ်ထပ်မံရွှေ့ပေးနေရဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဂရိနိုင်ငံမှာနွေရာသီတောမီအကြီးကျယ်လောင်နေလို့လူနေအများပြားပျက်စီးခဲ့ပြီးအသက်အန္တရာယ်နဲ့နီးကပ်လာတာကြောင့်တူရကီနဲ့ထိဆက်တဲ့ဂရိအရှိမြောက်ပိုင်းနေကြာအနီးကျေးရွာ၅ရွာကိုအာဏာပိုင်တွေကအောက်ဂုတ်20ရက်မှာဘေးလွရာကိုရွှေ့ပေးခဲ့ပါတယ်။အလက်ဇန်ဒရူပိုလစ်မြို့အနီးတောမီလောင်ကျွမ်းမှုကြောင့်မိသက်သမားတွေဒါမှမဟုတ်ဒေသခံနေထိုင်သူတွေအပြင်းထန်ထိခိုက်ဒဏ်ရာရတဲ့သတင်းမျိုးတော့မကြားရကြောင်း AP သတင်းဌာနကဆက်လက်ရေးသားဖော်ပြခဲ့ပါတယ်။လေပြင်းတိုက်ခတ်မှုကြောင့်မိလောင်အားပိုကောင်းနေလို့ဂရိနိုင်ငံတောင်ပိုင်းရှိချားနေရာတွေနဲ့အေတင်မြို့တော်တဝိုင်းအောက်ဟုတ်21ရက်နေ့ကမိဘသတိပေးချက်ထုတ်ပြန်ချက်ကိုအာနာပိုင်တွေကကြေညာခဲ့ပါတယ်။အလန်ဇန်ဒရူပိုလစ်မြို့အနီးတွင်ဝေဟင်မရေဖြန်းပေးခဲ့တဲ့လေယာဉ်16စီးစေတနာဝန်ထမ်းတွေနဲ့ရဲတပ်ဖွဲ့တို့ပူးပေါင်းပြီးမိသက်သမား200ခန့်နဲ့အတူဝိုင်းဝန်းပြီးနှိမ့်သက်ခဲ့နိုင်ပါတယ်။အလန်ဇန်ဒရူပိုလစ်ဒေသမှာမိသက်သမားများရဲစစ်တပ်နဲ့စေတနာဝန်ထမ်းတွေပူးပေါင်းပြီးမိနှိမ့်သက်ရေးဦးစားပေးဆောင်ရွက်နေကြောင်းဂရင်းမြို့ပြလုံခြုံရေးဆိုင်ရာဝန်ကြီးကအောက်ဟုတ်20ရက်မှာပြောခဲ့ပါတယ်။မိလောင်မှုဖြစ်စေနိုင်တဲ့အခြားအလို့တွေကိုခွင့်မပြုပါဘူးကျွန်တော်တို့အားလုံးကျွန်တော်တို့နိုင်ငံကိုကာကွယ်ရမယ်လို့သူကဆက်လက်ပြောပါတယ်တူရကီနဲ့နေဆက်တခြားဂရိနိုင်ငံဘက်ချမ်းမှာမိလောင်ကျွမ်းမှုကြောင့်နောက်ထပ်သတိပေးချက်ထုတ်ပြန်မှုမပြုသေးမီနေဆက်ဖြတ်ကျော်မှုကိုပိတ်ထားကြောင်းအာဒင်ပီနယ်အုပ်ချုပ်ရေးမှူးကဩဂုတ်20ရက်မှာကြေညာခဲ့ပါတယ်အခုနောက်ဆုံးတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့တောင်ကိုရီးယားအမေရိကန်ပူးရဲစီရေးလေ့ကျင့်မှုစတင်လာတဲ့ကင်ဂျုံအန်းကခရုစတုံးကြီးစံသက်ပြုလုပ်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တောင်ကိုရီးယားနဲ့အမေရိကန်တို့နှစ်ဆင်ပူးရဲစီရင်လေ့ကျင့်မှုစတင်ချိန်မှာပဲမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အန်းကမဟာဗျူဟာမောက်ခရုစတုံးကြီးစံသက်မှုကိုကြည့်ရှုကကဲနေခဲ့ပါတယ်အရှိတ်ဘက်ကန်ယူရဲများဖြန့်ချထားတဲ့မြောက်ကိုရီးယားရေတပ်ကိုကင်ဂျွန်အန်းတို့ရောက်ကြည့်ရှုနေစဉ်မှာခရုစတုံးကြီးစံသက်ခဲ့တာဖြစ်တယ်လို့ပျုံယန်းအာဘော် KCN တွေကအောက်တိုဘာ21ရက်ဒီကနေ့မှာသတင်းထုတ်လွှင့်ခဲ့ပါတယ်ကင်ဟာရေတပ်အရာရှိတွေဝန်းရံပြီးတင်မော်တဆင်းရဲ့ကုန်းဘက်ပေါ်ကနေဒုံးကြီးစံသက်မှုကိုကြည့်ရှုနေခဲ့တဲ့ဓာတ်ပုံကိုလည်း KCN တွေသတင်းမှာတွေ့ရပါတယ်ကင်ဂျွန်အန်းတော့ရောက်ကြည့်ရှုခဲ့တဲ့လမ်းကြောင်းဒါမှမဟုတ်ဒုံးကျည်ကြောင်းအသေးစိတ်အချက်အလက်တွေကိုတော့အဲ့ဒီသတင်းမှာမဖော်ပြထားပါဘူးတောင်ကိုရီးယားနဲ့အမေရိကန်တို့ရဲ့ freedom ရှိအမီရှိစစ်ရေးလေ့ကျင့်မှုမစတင်မီနိုင်ပိုင်းအလိုမှာပဲကင်ဂျွန်အန်းကခရုစတုံးကြီးစံသက်ပြခဲ့တာဖြစ်ပါတယ် freedom ရှိစစ်ရေးလေ့ကျင့်မှုအတွက်နှစ်နိုင်ငံလုံးမှတပ်ဖွဲ့ဝင်အင်အားထောင်နဲ့ချီပါဝင်ခဲ့ကြပြီးမြောက်ကိုရီးယားရဲ့တိုးမြင့်လာတဲ့နျူကလ িয়ার နဲ့ဒုံးကျည်ချင်းချောက်မှုတွေပေါ်ပူရဲတုံ့ပြန်သွားဖို့ရည်ရွယ်ပြီးလေ့ကျင့်ခဲ့တာပါအောက်တိုဘာ31ရက်အထိဆက်လက်ပြုလုပ်မယ့်အဲ့ဒီစီရေးလေ့ကျင့်မှုကိုစစ်ပွဲတစ်ခုအတွက်အစမ်းလှုပ်ဆောင်ခြင်းအဖြစ်မြောက်ကိုရီးယားကရှုံချခဲ့ပြီးအလွန်အကျွံမလှုပ်ဆောင်ကြရင်အကြိမ်ကြိမ်တတိပေးခဲ့ပါတယ်။ဟုတ်ကဲ့ပါရှင်မြန်မာ platform ရဲ့တနိတာသတင်းများစူးစိမှုအစီအစဉ်ကိုတနင်္လာနေ့ကနေတောက်ကြနေ့ထိတင်ဆက်ပေးနေတာပဲဖြစ်ပါတယ်။ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။